ဒီတော်လာရေးအတွက်အရေးကြီးတာတစ်ချက်ကျွန်တော်ကပြောမယ်။အဲဘာကြောင့်ပြောဖို့လိုလဲဆိုတော့ခုတော်တော်များများကြားနေရတယ်ဗျာ။ NUG ကနေပြီးတော့မှသူ့အောက်မှာရှိတဲ့ပါကဖတွေပေါ့လေ။အဲပါကဖတွေခလေးတွေစီကလက်နက်တွေပြန်သိမ်းတယ်လို့သိရတယ်။လက်နက်တွေပြန်သိမ်းပြီးတော့ NUG ရဲ့လုပ်ွက်ကဘာလို့မလဲဆိုတော့သူတို့အနေနဲ့ကပြန်ပြီးစေစားဆွေးနွေးဖို့ပေါ့နော်။အဲ့လိုစေစားဆွေးနွေးဖို့အတွက်သူတို့ကလှုပ်ထားတယ်။သူတို့အကြံအဲ့ဒါပဲလေသူတို့စီမှာသူတို့ရဲ့ဟိုသစ္စာခံတဲ့လက်ယုံတက်တချို့လောက်ပဲလက်နဲ့ပေးကြိုင်မယ်ပြီးတော့မှနော်မအားလာတဲ့စကားပြောမယ်ပြီးတော့သူတို့ကနေပြီးတော့အနောက်ကနေအာဏာယူဖို့လုပ်မယ်အဲ့ဒီချိန်မှာဖြစ်နေတဲ့ပုံကဘာလဲဆိုတော့သူတို့မထင်ထားပဲနဲ့မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေကဝင်တိုက်လာဖြစ်သွားတယ်။သူတို့ကအစအေအေကိုလည်းလုံးဝထည့်မသွားဘူး။ထည့်မသွက်သာဘူး။ TNLA တို့ MDA တို့လည်းသူစီးနေမထည့်ဘူး။သူတို့က KN နော် KIA ကိုတော့သူတို့ကလေးလေးစားအဆက်ဆံနဲ့ပါတယ်။ KIA ကလက်နက်ရှိတာဟုတ်နော်လက်နက်ဆက်ရုံလည်းရှိတယ်။ KNU ကတော့လက်နက်ဆက်ရုံတော့မရှိဘူး။နော်သူတို့ရဲ့ကြည်စံဝယ်သုံးနေတာသို့တော်လည်းပဲ KNU ကသူတို့တောင်ပိုင်းကနေပြီးတော့မှ KNU နယ်မြေကဖြတ်ပြီးတော့ထိုင်းတို့မဲဆောက်တို့အဲ့လိုသွားလို့ရအောင်ဒါကြောင့် KNU လက်သူတို့ကဆက်ဆံထားတာအဲ့တော့နှစ်ခုရှိတာပေါ့လေအဲ့တော့မြောက်ပိုင်းမှာရှိတဲ့အဖွဲ့တွေကို TNL တို့ AA တို့ကိုသူတို့ကအစတည်းကအပုတ်ချနေတာ AA ကိုလည်းပဲတော်လာရေးမှာမပါကောင်းလားဆိုပြီးသူတို့လော်ဘီကအများကြီးဝေဖန်တယ်ဗျအဲ့တော့သူတို့မထင်ထားတဲ့အဖွဲ့တွေကနေပြီးတော့ဝင်တိုက်လာတာဝင်တိုက်လာတယ်ဆိုတော့သူတို့တော်တော်လေးပြာစင်းတယ်ဘာကြောင့်လဲဆိုတော့သူတို့ခေါ်ကတကယ်တကယ်မှာကတော့ဒီတပ်ပါတီကသူတို့ကန်ချပါမဟုတ်ကြီးဒီမြောက်ပိုင်းဖွဲ့တွေကယူသွားတော့ပါယူသွားတယ်ဆိုရင်သူတို့ကဘုံပြောက်ပြီလေအဲပြောက်ပြီဆိုတော့သူတို့တွေလည်းမကြည့်ပါဘာလို့ပါမှမသိဘူးအဲ့ဒီအချိန်မှာအရေးကြီးတဲ့ချက်ကတော့ဒီ NUG အောက်ကနေပြီးတော့ပါနော် NUG ကလက်နဲ့ပြအသိခါရတဲ့ရဲဘော်တွေပေါ့နော်အဲ့ဒီတပ်တွေကရဲဘော်တွေနေနဲ့ခင်ဗျားတို့တပ်တွေဖြတ်စရာလည်းမလိုဘူးမြို့ပေါ်ကိုခင်ဗျားပြန်သွားရင်တော့စကားစားခင်ဗျားတို့တတ်ပါပဲတော့ခင်ဗျားတို့အနေနဲ့ကဘာလို့ပါမလဲဆိုရင်ဒီမြောက်ပိုင်းမဟာမိတ်အဖွဲ့တွေကိုခင်ဗျားတို့ဆက်ဆံပါနော်โอ้เล่นๆชีมาสากาซาโอ้เล่นๆเนี่ยต่ายมาเนาะโหต่ายอ่ะไม่หมดอีอ่ะอะเยจี้ล่ะบาแล้วสรอกดิสากาซาอ่ะนี่พี่รอดิหมอกใบเนี่ยเนี่ยดิโหท่องโพล้านจองดิท่องโพล้านจองดิเนาะไอ้ห่านี่แหละอมตะอะเยจี้แหละบาอย่างเนี่ยท่องโพล้านจองดิเผ็ดท้ามั้ยอะเยจี้เนี่ยตะราดิเผ็ดท้ามั้ยสรเองเนาะตรุอนเนี่ยอ่ะบะโลมาตรุสิกก้าดิตั้วไม่เอาอเนกโซขะมยาโตอ่ะนี่พี่รอเนาะล้านตะคู่โขขะมยาโตอ่ะไดดิเผ็ดเอาตู้ท้ามั้ยနော်အကအရာတွေချထားမယ်သူတို့နှောက်နေရမယ်လေတောက်နေရမယ်ဆိုတော့သူတို့အနေနဲ့ကနော်ဒီအချိန်ကြီးရောက်ဖို့ခက်ခဲတယ်ဒီလိုပြောခင်ဗျားကိုဝိုင်းကူဖို့လိုတယ်နော်အဲ့တော့ခင်ဗျားတို့အနေနဲ့ကဘာလုပ်ရမလဲဆိုရင်ဒီ NUG ကနေပြီးတော့မှလက်နဲ့ပြန်ပြီးဖြတ်သိမ်းခါရတဲ့တပ်တွေအနေနဲ့ခင်ဗျားတို့ကအဲ့ဒီမြောက်ပိုင်းမှာရှိတဲ့မဟာမိတ်အဖွဲ့တွေကိုခင်ဗျားတို့အမြန်ဆက်သွယ်ပါသူတို့ရဲ့ညွှန်ကြားမှုကိုလက်ခံပါနော်ဟိုလက်နဲ့ကတော့ချက်ချင်းသူတို့ကလည်းဒီခင်ဗျားတို့တက်စီပေးဖို့ခက်ခဲရှိမယ်။ဒါပေမဲ့လက်နဲ့ရှိမှလက်နဲ့နဲ့တိုက်မှလည်းတော်လာရေးကဖြစ်တာမဟုတ်ဘူး။တော်လာရေးတစ်ခုအောင်မြင်ဖို့ပါဆိုရင်စစ်တိုက်တယ်ဆိုတာထောက်ဖို့လားကြောင့်အမတအရေးကြီးတာနော်။ဒီရှေ့တန်းမှာတိုက်တဲ့တပ်တွေကရှေ့တန်းမှာတပ်မတစ်ခုသွားတယ်ဆိုရင်သူ့နောက်ကနေပြီးတော့ထောက်ဖို့ကတွေလိုက်ရတယ်နော်။ထောက်ဖို့တွေလိုက်ရတယ်။လိုက်တဲ့ခါမှာအဲ့ဒီလိုက်တဲ့ထောက်ဖို့တွေကစားနှက်ရိတ်ခါတို့နော်။ဒီလိုလက်နဲ့ပစ္စည်းတို့ကြည်စံတို့ဒါတွေထောက်ဖို့တွေရတယ်အဲ့ဒါထောက်ဖို့တာမလုပ်နိုင်ရင်ရှေ့မှာရှိတဲ့တပ်ကနော်ရက်သွားမှာပဲလေသူမတိုက်နိုင်တော့ဘူးကြည်လံကိုသွားပါတော့ဒါကြောင့်အဲ့လိုဖြစ်အောင်ပြောင်းလို့ရမယ်ဒါကျွန်တော်တို့ညပြည်သူတော်လာရေးအခုဖြစ်နေတယ်ဗမာတပြည်လုံးမှာကသူတို့အရေးကြီးတဲ့ဒီရေပြန့်နေရနေပြီးတော့မှဒီနော်သူတပ်တွေကိုလွတ်လို့မရအောင်ခင်ဗျားတို့လုပ်ဖို့လိုတယ်နော်သူတို့ရဲ့ဖြစ်နိုင်တော့လေငွေးနေပါတယ်ဟိုဗျာခင်ဗျားတို့ဝင်စည်းဖို့လိုတယ်ဗျာနော်တကယ်လို့အဲ့လောက်စည်းဖို့လက်နဲ့မရှိဘူးဆိုတော့ခင်ဗျားတို့လုပ်လို့ရတာဘာလို့မရလဲဆိုရင်မမဘီမာကတော့เนาะဟိုမြစ်တွေချောင်းတွေဖြတ်တဲ့လမ်းတွေရှိတယ်เนาะတံခါးတွေရှိတယ်ခင်ဗျားတို့ဖြစ်တဲ့နီးနဲ့ဒါတွေเนาะဖြတ်မှုလို့တယ်ဖြတ်တော့မှုလို့တယ်အဲ့ဒီခါမှလည်းပဲเนาะဒီမြောက်ပိုင်းမဟာမိတ်အဖွဲ့တွေတကယ်တကယ်တိုက်ပွဲဝင်နေတဲ့အဖွဲ့တွေနဲ့ဆက်ဆက်ပြီးသူ့ရဲ့ညွှန်ကြားမှုရเนาะဘယ်လမ်းကြောင်းကဘလို့ဖြတ်ရဲဘာလို့လို့ရတယ်ဆိုတော့ခင်ဗျားတို့ကလုပ်ဖို့လို့တယ်เนาะနောက်ဆုံးခင်ဗျားတို့လုပ်ဖို့လို့တာကရာဇူတည်ပေးလို့လုပ်ဖို့လို့တယ်เนาะဥပမာဆိုစကားစကားကတက်လာပြီးအင်အားတွေဘယ်လောက်ရှိလဲဆိုရင်ဓာတ်တွေကိုခင်ဗျားတို့ကချက်ချင်းပဲမြောက်ပိုင်းအဖွဲ့တွေကိုရောက်ဒင်းပေးဖို့လိုတယ်ဒါမှအချိန်မီပေါ့လေကိုယ့်ဘက်ကကြိုတင်ပြင်ဆင်ထားဖို့ရမှာပေါ့ကိုလုံးတဲ့နီးလန်းနေအများကြီးရှိပါတယ်နော်ဒီလက်နဲ့ရှိမှတ
တနက်ကြိုင်မှာပဲဒါစစ်တက်ရမယ်လို့မဟုတ်ဘူးเนาะတနက်ကြိုင်လို့စစ်တက်ရတဲ့လူကအရေးပါတယ်လို့သူ့ကိုထောက်ဖို့ပေးတဲ့လူတွေကလည်းအရေးပါတယ်သူ့ကိုမှเนาะနားမှာဖြတ်သိမ်းပေးရတဲ့လူတွေအရေးပါတယ်ဗျာဥပမာခင်ဗျားရုရှားမှာဆိုရင်ရုရှားကိုနပိုလီယံလည်းဝင်တိုက်ခဲ့တယ်ဟစ်တလာလည်းဝင်တိုက်ခဲ့တယ်လေဒါပေမဲ့မအောင်ခဲ့ဘူးဘာရောက်လဲဆိုတော့ထောက်ဖို့လမ်းကြောင်းကတိတ်ရှည်တာရုရှားဆိုတဲ့နိုင်ငံထောက်ဖို့လမ်းကြောင်းကြီးအများရှည်တဲ့အတွက်နားမှာရှိတဲ့ထောက်ဖို့တွေကိုဗျာဖြတ်သိမ်းလိုက်တဲ့အခါမှာရှိပါရှိတဲ့တက်တရားနော်ဟိုထောက်ပို့တာမရတဲ့အတွက်ရှိတာတက်တရားနော်ဟိုရက်သွားတာပဲလေအဲအဲ့ဒီမှာချွေချေမုန်းခါရတာပဲအဲ့လိုဖြစ်တာပဲနော်ဗီယက်နာစစ်ပွဲပါလေအဲ့လိုပါဗီယက်နာစစ်ပွဲမှာတရုတ်တို့ကတရုတ်ကနေပြီးတော့ဗီယက်နာကိုထောက်ခုတယ်အမေရိကကတောင်ဗီယက်နာကိုဝင်တိုက်ပေးပေမဲ့အမေရိကကနေပြီးတော့မှဒီဗီယက်နာအထိရောက်ဖို့ကထောက်ဖို့လမ်းကြောင်းကအရေးရှိတယ်အဲအဲ့တော့အနားမှာရှိတဲ့ဒီထောက်ဖို့လမ်းကြောင်းလွယ်တဲ့နေရာကနော်တက်တယ်ဗီယက်ကောင်တက်တရားဆက်ပြီးတော့ပဲထောက်ဖို့တွေဆက်ရပြီးတော့เนาะစစ်ပွဲအောင်ရတာဖြစ်တယ်။ရောက်မလို့ခင်ဗျားတို့အနေနဲ့ရပါတယ်ဆိုတော့ကိုယ်တိုင်เนาะလက်နဲ့ကြိုက်တနက်ကြိုက်ပြီးတော့ယူနီဖောင်းဝတ်ပြီးခင်ဗျားစစ်တိုက်မှလဲဒါကเนาะဟိုစစ်တိုက်တာမဟုတ်ဘူးเนาะဒီအဲ့ဒါကเนาะယူနီဖောင်းဝတ်ပြီးတော့တိုက်ပွဲဝင်တဲ့လူတွေကအခမ်းအနားတော့အရေးပါတယ်လို့အဲ့ဒီเนาะရန်သူရဲ့လမ်းကြောင်းတွေထောက်ဖို့လမ်းကြောင်းတွေဆက်သွယ်ရေးလမ်းကြောင်းတွေဖြတ်သိမ်းတဲ့เนาะအချက်ကလည်းအရေးကြီးတယ်ဥပမာအချင်းရန်သူအနေနဲ့ကဆိုရင်သူတို့ကရှေ့တန်းကိုပို့တယ်ပို့တဲ့အခါမှာ message တွေပို့တယ်เนาะအဲ့ဒီ message တွေပို့တဲ့ကဆက်တော်ရေးတာဝါတွေရတဲ့စေသွားတယ်အဲ့ဒီသွားတဲ့တာဝါတွေကိုထိုးလိုက်တာမျိုးတွေဖြတ်လိုက်တာမျိုးတွေပေါ့စစ်ပွဲအစကနောက်ဆုံးဗျာเนาะ power line တွေဖြတ်တာမျိုးเนาะဥပမာတရားတစ်ခုကဗျာဖြတ်ဖို့ကတော့တော်တော်ခက်တယ်လေဟုတ်လားတရားကလွယ်မလွယ်တာဟုတ်ဖောက်ခွဲဖို့ကရမ်းပြဒါပေမဲ့ power line မှာရှိတဲ့ဒါကြိုးဖြတ်ချဖို့ကတော့ဒါသိမ့်မခက်တော့ဘူးလေဒါမျိုးပေါ့เนาะဒီလိုဟာမျိုးတွေခင်ဗျားတို့လုပ်ဖို့လိုတယ်အဲ့တော့လုံဖို့ကဒီလိုလုံမှလည်းပဲသူဖြတ်တော့ရမယ်သူတို့လျှက်စစ်ကိုဖြတ်တော့ရမယ်ဥပမာလျှက်စစ်ကဖြတ်တော့လိုက်တဲ့ဆိုရင်အရေးပါတဲ့သူတို့ရဲ့စစ်စကားမျိုးတွေကိုလျှက်စစ်မရောက်တော့ဘူးမရောက်တော့ဘူးဆိုရင်အဲ့ဒီလျှက်စစ်ကိုအပုံးပြူပြီးတော့မှသူတို့ပြန်ပြီးတော့တော့ဒီလိုလှုပ်ရှားနေရတဲ့ဟာတွေရှိတယ်သူတို့စက်ကိရိယာတွေပြန်ပြီးပြန်ဆေးရတာမျိုးတွေရှိတယ်အဲဒါမျိုးတွေကသူတို့လုံလို့မရဘူးမရဘူးဆိုရင်သူတို့တော့အရေးကြီးတဲ့လက်နက်တွေမပြင်းမပြုတ်အဲ့လိုလားဆိုတော့ကိုယ့်ဘက်ကဒါအသာဝါပါပဲတော့အဲ့လိုတွေဖြစ်ရတယ်ဒါတော့ဒီမျိုးဆိုတဲ့ခင်ဗျားတို့ကနောက်ချက်ဖို့လို့လေဒီအချိန်မှာတော့ခင်ဗျားတို့တော့ဟိုဆက်သွယ်ရေးပြမာတွေဆက်သွယ်ရေးပျက်စီးမာတွေဓာတ်တွေထက်ထွက်ပြီလေတော့တော်လိုက်အောင်မြင်ပြီးတော့ပြည်သူဘက်ကအနိုင်ရသွားပြီဆိုရင်ဒီပျက်စီးသမျှတွေကချက်ချင်းကြတော့ပြန်ပြေလို့ရတယ်ဘာမှပြတ်သက်လာမရှိဘူးအရေးကြီးတာတော်လိုက်အောင်ဖို့လို့လေနော်အဲ့ဒီမှာလည်းပဲမြို့တွေမှာတော့ချို့မြို့တွေကတော့ဒီလောက်တော့မှပြည်သူတွေဒုက္ခရောက်နေတဲ့အချိန်မှာသူတို့ကဟိုနေစိတ်နိုင်နေရာတွေပေါ့လေဒီလိုနေရာတွေမှာမီးပြရေပြလည်းပြသလာပြီเนาะဒါသူတို့နိုင်တဲ့သူတို့ကပဲအရေးကြီးတာကဘာလို့လဲရှေ့သားပါရှိတဲ့တော်လိုက်เนาะတက်တွေကိုဒီရန်သူကနေပြီးတော့မှအလွယ်တကူခြေဖို့လို့မရအောင်ထောက်ဖို့လို့မရအောင်ဆက်ွယ်လို့မရအောင်ခင်ဗျားတို့လုပ်ပေးပါမယ်เนาะအမျိုးလုံးခင်ဗျားတို့ဖြတ်သွားပါတပြည်လုံးမှာခင်ဗျားတို့ကညီညာညာနဲ့ဝိုင်းပြီးဖြတ်တောက်အကုန်လုံးလုပ်ပလိုက်เนาะဘာကြောင့်လဲဆိုတော့သူတို့ကရှေ့လေးလုံးကာလမှာကျွန်တော်အတွေ့အကြုံကပြောပါရဲ့ဆက်စားရင်စိန်လုံရနေပြီးတော့မှရှေ့เนาะမြို့တော်ခါမှမှာပြစ်တတ်တယ်ပြစ်တတ်ပြီးတဲ့ခါမှာရက်ွက်တွေမှာယူတွေအကုန်လုံးကညီလာတယ်ညီလာတော့တစ်ပင်တွေခုတ်ခဲတယ်ခုတ်ခဲတယ်နားတွေပိတ်တယ်နားတွေပိတ်လိုက်တဲ့အတွက်စစ်ကားတွေကဘလို့မှသွားလို့မရတော့ဘူးเนาะအဲ့တော့ကတော့မဆာလာခင်မှာ26နှစ်နေခဲ့ရတယ်ဆိုတော့နားတွေကလည်းကောင်းကောင်းမရှိဘူးလေအဲ့တော့နားတွေကိုဖြတ်ချလိုက်တဲ့ဆိုတဲ့အတွက်เนาะဒီကောင်တွေတော်တော်ကြက်သွားတယ်ဗျာအဲ့ဒီကာလမှာခမရနော်ဟိုဥဆောင်ပြီးတော့ပြီအဲ့ဒီတော့ကတက်လာတဲ့ခေါင်းဆောင်တွေပေါ့နော်အောင်ကြီးတို့အောင်ရွှေတို့နော်ဒေါ်အောင်ဆန်းစုကြည်တို့ဦးနုတို့တို့ညီညီညွတ်ညွတ်နဲ့လာအစိုးရတခုဖွဲ့လိုက်နိုင်ရေကျွန်တော်တို့ကနော်တော်လိုက်ရပြတ်သွားတာကြာပြီတို့တော်လည်းပဲမညီခဲ့ဘူးနော်တယောက်တော့ဖြစ်လာဦးနုကနေပြီးတော့မှသူသားလေးဝန်ကြီးချုပ်ဖြစ်တယ်ဆိုပြီးတော့ကြေညာပြီးသူကအခြေခံကိုအနေကိုသူသိတယ်သိတော့သူလုပ်တယ်တို့တော်လည်းပဲသူ့ကိုဝိုင်းပြီးတော့နော်ဟိုကန့်ကွက်ကြတယ်ဦးဒူလာအဲ့တော့အစိုးရပြန်ကြေညာလိုက်တယ်ဆိုရင်အမေရိကအမှတ်ခွန်နဲ့ရေတက်ကကိုကိုကျော်တာရောက်နေပြီဂျပန်ကလည်းပဲနော်အခုညီပေးဖို့အဆင်နဲ့ပဲကုလားတော့ကငင်းငင်းရည်တက်ဆိုရဲလာဖို့ဆင်တယ်ပဲဒါတွေကိုအဲ့တော့မှဥဆောင်ခဲ့တဲ့ဒီနော်နိုင်ငံရေးခေါင်းဆောင်တွေကနော်သူတို့နေရာမရမှာဆိုလို့ဒါပဲလေအဓိကတော့ပြည်သူဒေါ်လာကြီးကိုဒီနိုင်ငံရေးသမားတွေဝင်ပြီးတော့နေရာယူခဲ့တာအဲ့ဒီခါမှလည်းပဲတကယ်တကယ်တိုက်ပွဲဝင်ခဲ့တဲ့ចောင်းသားခေါင်းဆောင်တွေကသူတို့ကနေပြီးသူကသူတို့ခေါင်းဆောင်မလုပ်ဖဲနဲ့မဥဆောင်ပဲနဲ့တော့သူတို့ကဟိုနိုင်ငံခေါင်းဆောင်ဘုရားတို့ကအသိဉာဏ်ရှိတဲ့လူတွေနော်ဟိုအရှင်လာရှိတဲ့လူတွေလိုအပ်တယ်ဆိုပြီးသူတို့အနေနဲ့ကနော်ပွားပြီးတော့ဆင်တင်လိုက်တာအဲ့ဒီမှာမှားတာပဲနော်ဘာကြောင့်လဲပြည်သူတွေအနေနဲ့ကဆိုရင်ရှေ့ကိုပဲရင်ဆိုင်ခိုင်းတယ်ပြည်သူတွေကထွက်ပဲထွက်ခိုင်းတယ်လမ်းပေါ်ပဲထွက်ခိုင်းတယ်သို့တော့
စနစ်ကျဥပဆောင်မဲ့အစိုးရအနေနဲ့မလုပ်ခဲ့ဘူးမလုပ်ခဲ့တဲ့အတွက်စောမောင်အာဏာသိမ်းသွားတာဒါကြောင့်မလို့ဒီအခြေအနေကတမိုင်းကြောင်ပြည်သူတွေသိဖို့လိုတယ်အဲ့တော့အဲ့ဒီတော့ဖြစ်ခဲ့တဲ့ဒီတော့စစ်တပ်အနေနဲ့ကသူတို့ရဲ့ထောက်ဖို့လမ်းကြောင်းတွေအပိတ်ခါရတယ်ဆိုတော့နော်ဒီရှေ့လေးလုံးပြီးတော့အာဏာလည်းသိမ်းပြီးရောမြို့ကြီးတွေမှာတစ်ပင်ကြီးတွေမှာကခုတ်ပလိုက်တယ်နားတွေကိုရှင်းအောင်လုပ်လိုက်တယ်နော်ဘာမှမီအနှံ့မှာလည်းပဲလမ်းတွေတရားတွေစောက်လို့မို့အဓိကလုပ်တယ်။ဘာကြောင့်လဲဆိုတော့သူတို့ကအတွေ့အကြုံရှိသွားပြီ။ဟောဒီတော့ရေးရေးဖြစ်လာတယ်၊လမ်းတွေဖြတ်တယ်၊တရားတွေဖြတ်တယ်။နော်။လမ်းတွေပိတ်တယ်။အဲ့တော့သူတို့အနေနဲ့ကဘလို့မှဆက်သွယ်လို့မရဘူး။နော်။ဟိုတဏှာတဏှာသွားလို့လွယ်လို့မရဘူး။အဲ့လိုမျိုးတွေဖြစ်တော့သူတို့ကအဲ့ဒီအတွေ့အကြုံရနော်။ဘာလုပ်တယ်လဲဆိုရင်လမ်းတွေကိုဖြတ်လို့မရအောင်ပိတ်လို့မရအောင်တစ်ပင်တွေအကြီးတွေအကုန်လုံးခုတ်ပလိုက်တယ်။တစ်ပင်သေးသေးလေးတွေစိုက်တယ်နော်။နောက်တစ်ခါအရေးကြီးတဲ့လမ်းတွေတံခါးတွေကိုသူတို့ပြန်ပြီးစောက်တယ်။ဒါကြောင့်မလို့သူတို့ဆက်သွယ်ရအမှန်အရေးကြီးတာ။ရောက်ခင်ဗျားတို့အနေနဲ့နော်တပြည်လုံးမှာရှိတဲ့ပကပတိုက်ရင်တွေအန်ယူဂျီကတော့ပြောတာတပြည်လုံးမှာပကပတိုက်ရင်ပေါင်း300ရှိတယ်လို့ဆိုလေကြ။ဒါတွေကတော့ရှင်းရှင်းပြလူပဲကြီးတာဖြစ်မယ်လေ။လက်လက်ကဟုတ်ပြီးမှရှိပါမဟုတ်ဘူး။နော်။ဟောပကပတိုက်ရင်တော့သူတို့ကလှုပ်ထားပါပဲလေ။ဒါသူတို့ကဒါမှလည်းပတ်သက်ကောက်လို့ရတာဟုတ်။ဒါပေမဲ့အဲ့ဒီပကပတိုက်ရင်တွေကလည်းပြည်သူကပဲကြွေးနေရတာ။သူတို့လက်နဲ့လက်ပြည့်ပြည့်စုံမပေးဘူး။အဲ့တော့ဒီလိုဖြစ်နေတဲ့အခြေအနေမှာခင်ဗျားတို့နော်ဒီလက်နဲ့ရှိရတဲ့တက်တွေကတော့ထားတော့လေအဲ့ဒါလက်နဲ့မရှိဘဲနဲ့ဟောနေနေရတဲ့တက်တွေအနေနဲ့ခင်ဗျားတို့လုပ်လို့ရတာကအရေးကြီးတဲ့ဒီဆက်သွယ်ရေးတွေထောက်ဖို့လမ်းကြောင်းတွေကိုခင်ဗျားတို့ကတက်ကြတော့ဖြတ်ဖို့လိုတယ်နော်ဒါလည်းခင်ဗျားတို့တိုက်ပွဲဝင်တာပဲခြေထားမှာနော်လက်နဲ့ကင်ပြီးတော့ဒီစကားစတက်တွေနဲ့ရင်ဆိုင်ပြီးတိုက်တဲ့လူတွေကဟောတိုက်ပွဲဝင်တယ်လို့ခင်ဗျားတို့အနေနဲ့ရန်သူရဲ့ဆက်သွယ်ရေးလမ်းကြောင်းတွေထောက်ဖို့လမ်းကြောင်းတွေနော်ဒါတွေကိုခင်ဗျားတို့တက်တယ်တော့ဖြတ်သိမ်းပြီးရန်သူကရှေ့တန်းကိုနော်ကျွန်တော်တို့ရှေ့တန်းမှာတိုက်နေတဲ့ရဲဘော်တွေစီကိုခြေမုတ်လို့မရအောင်အပြုတ်ပြုတ်နှောက်ယှက်ပေးကြည့်နေတယ်ဒါတော်လာရေးလို့တာပဲဓာတ်လူလို့တာပဲရမလို့ခင်ဗျားတို့အနေနဲ့အဆိုရင်အန်ယူဂျီကလက်နဲ့ဖြတ်သိမ်းခါရတဲ့တက်တွေပြန်အသိမ်းခါရတဲ့လူတွေထောက်ဖို့မရတဲ့လူတွေအနေနဲ့ဒီတိုက်ထိုင်မနေကြပါနဲ့ဒီတိုက်တဲ့ကိုတော့စိတ်ဓာတ်လည်းကြမနေနဲ့ခင်ဗျားတို့လည်းတနန်းရှိမှကျွန်တော်တော်လာနေတာမဟုတ်ဘူးတနားမရှိတော့ညာလည်းပဲရှေ့တန်းမှာလက်နဲ့နဲ့တိုက်နေတဲ့တက်တွေကိုအထောက်အကူရဖို့အတွက်ရန်သူရဲ့နော်ဒီဆက်သွယ်ရေးထောက်ဖို့စကန်းနေထောက်ဖို့လမ်းကြောင်းတွေတက်တန်တော့ဖြတ်သိမ်းပါအဲ့လိုဖြတ်သိမ်းတဲ့အခါမှာလည်းပဲဘယ်နေရာတွေကိုဘလို့ဖြတ်ရင်ရမယ်ဘလို့လုတ်နေတယ်ဆိုတဲ့အကြောင်းကိုတက်ဆိုင်ရာတိုက်ပွဲဝင်နေကြတဲ့ BBLA တို့နော် BNRA တို့ KIA တို့နော်ဒီမြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေ AA တို့သူတို့စီကိုဆက်သွယ်ပါဆက်သွယ်ပြီးတော့သူတို့ရဲ့အကြံဉာဏ်တိုင်းပူပေါင်းပြီးတော့ပြည်သူတော်လှန်ရေးနဲ့အမြန်ဆင်နွှဲပြီးနော်ဒီစကားစကိုအမြန်ခြေမုံးကြည့်ပါလို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဒါတော့ကျွန်တော်အနေနဲ့ကနော်ဒီလိုအရေးကြီးတာကျွန်တော်ဟိုအိုင်ဒီယာရတဲ့အတွက်ဟို shopping center အပဲပြောလိုက်တာဖြစ်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာ